Hello, Vang Songkhor, ladies and gentlemen. My name is Y Fugulur, and I'm from Sandy Gold. Today, we are going to talk about the naming convention. We are going to talk about the naming convention. We are going to talk about the naming convention. We are going to talk about the naming convention. We are going to talk about the naming convention. We are going to talk about the function. We are going to talk about the case sensitive. We are going to talk about the case sensitive. We are going to talk about the the board of our Matuya, not in it, in it, a general, Nina Tamaluina, EA, EVA, Hodamla, EGA, the Gene, the Quara, or she, Dame, EA, Debia, EVA, whatever, Pishima, low one Matuba. Okay, now, and I'll join the Chapio Biavi me. And our low one do the blue bureau, Genade, the general, Uma Sujava, the Dolatai, E, or Dolatai, Nay Ujanoa, Mamalu Bitalame, and Dolatai, Dolatai, Nay Ujanoa. อ๋อๆลงไปถ่ายเลยมั้ยหอบพี่เนาะพี่เนี่ยอยู่ซะอ่ะมันเน้นเนี่ยเน้นเนี่ยอะดุดุเว้ยเลยเราดูเนี่ยอยู่ซะป่ะเนาะบาราบีระอนิเนี่ยอยู่มั้ยส่วนอดุดุเว้ยอ๋อหอบพี่เนาะแล้วพี่เอชวีอนิเนี่ยตะชาสิเนี่ยดินะครูอ่ะไอ้สะลงจีเนี่ยเตียตะชาสิสายงมาสายนาดิก็อิงกาจูอ่ะดิก็บอร์ฮูจูอ่ะอะไรเพียอะไรลงออกกวยว่ะเนาะเออแล้วเจ้าลาไปไอ้เสียชัวอากูสุบิแล้วตะไทเน้นลงลาไปพี่ทุ่งจีนอะบอร์ฮะมอมๆ
လုံးဝခြားနာခြင်းရှိတယ်နော်ဟုတ်ပြီနော်လုံးဝခြားနာခြင်းအမှတခါလေးမိတ်ဆွေရုပ်တူတဲ့လူနှစ်ယောက်တွေ့ဒါပေမဲ့တခြားတွေပြောသူတို့ကတယောက်ကအင်္ဂလန်တယောက်ကကြတော့မြန်မာပြည်ကအဖေမိလည်းမတူမိဘလည်းမတူနေတဲ့နေမီလည်းမတူလုံးဝခြားနာရပြောရစကားလည်းမတူစားတဲ့အစားတောင်လည်းမတူဒီတဘောပဲလူချင်းတူတယ်လက်နဲ့ခြေောက်တွေပါတယ်ဒါပေမဲ့ဟိုးသားတော့မတူအတော်တော်ဘွားချင်းကလုံးဝကွဲလဲတယ်ဟုတ်ပြီနော်အဲ့ဒါကိုကျွန်တော်တို့က naming convention or php ရဲ့ cake sensitive ဖြစ်တယ်လို့ပြောချင်တာโอเค what should I better teach you โอเคအခုနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းလေးထပ်ပြီးပြောချင်တယ်အခုမှလေးကျွန်တော်ကပုံမှန်အဖြစ်ကျွန်တော်အလုပ်လုပ်သွား e show အခုဆိုပြီးတော့ဟာလို့လို့ကျွန်တော်အပြေထုတ်ခဲ့ရတယ်နော်ဒီလိုဆိုကျွန်တော်အားလုံးက app and running အလုပ်ဖြစ်နေတာပဲမလားတိုးတော်ညာအခုနောက်မှကျွန်တော်ကလာပြီးတော့ဝင်စာကွန်ပျူတာထည့်ပြီးလေးအပြေထုတ်လို့ရတယ်အခုဘူလေးလေနော်ဘူလေးလေအဲ့လိုပဲထင်ပါတယ်။ဒီရတော့ဒါကဘူလေးလေးပေါ့နော်။အာအဲ့ဒါဆေးပြီးတော့ကျွန်တော်မှ refresh လုပ်လိုက်ရင်ဘူလေးလေးလို့တွေ့လိမ့်မယ်နော်။အာ learning php အရင်က ing learning php ပြီးတော့မှဆေးပြီးတော့ refresh လုပ်လိုက်ရင် learning php လို့ပြောရမယ်။ဟူတဟာကာဂျူရတယ်ဟူဒါဟာကာဂျူโอเคအဲ့ဒါမှာ live refresh လုပ်ကြည့်ရင်လေဟူတဟာကာဂျူဝင်သားကွန်မြူနီလည်းအဖြေထုတ်လို့ရတယ်။ဝင်သားကွန်မြူမပါပဲလေအဖြေထုတ်လို့ရတယ်။ဒါဆိုကျွန်တော်ကကျွန်တော်ဒီတင်ကနာနဲ့တူသွားလို့เนาะချိန်လိုက်တာโอเคနော်အဲ့တော့ဒီက cancel ဘာတွားဖြတ်မိအောင်ဒီမှာကျွန်တော်တစ်ချက်ဖြတ်လိုက်မယ်ဖြတ်ပြီးတော့အဲ့တော့ဒီမှာလာပြီးတော့ကျွန်တော်တစ်ခုတန်ဖိုးတစ်ခုထည့်ရမယ်ဆိုကြပါစို့ hello ဆိုပြီးတော့ string တစ်ခု string အဖွင့်အပိတ်တစ်ခုเนาะဒီမှာ double quote နဲ့ဖွင့်တယ် double quote နဲ့ပိတ်တယ်ဒါဆိုရင် string variable တစ်ခု string တန်ဖိုးတစ်ခုပေါ့เนาะအဲ့နောက်မှာကျွန်တော်နောက်ထပ် string variable တန်ဖိုးတစ်ခု hello world walk ဆိုပြီးချိန်လိုက်မယ်အဲ့တော့ကျွန်တော် string တန်ဖိုးနှစ်ခုကို join in လုပ်ထားတာ hello ရဲ့ comma လေးခံပြီးတော့wall ရေ join ထားတယ်အဲ့တော့ကျွန်တော် save ပြီးတော့အဖြေထုတ်ကြည့်မယ် app and running whoo အဲ့တော့ဟုတ်ပြီနော်အဲ့တော့ hello ရေ join အဲ wall ရေနှစ်ခုပြီး string multiple string အဖြေထုတ်လို့ရတယ်လို့ဟုတ်ပြီနော် multiple string မှာ string တစ်ခုပြီးမှဒီမှာ string တစ်ခုကျွန်တော်အဖြေထုတ်ခွင့်ရှိတယ်နော် echo ကဒါဆိုရင်ကျွန်တော်က echo ကိုဒီလိုလာပြီးတော့ multiple string ကိုပဲကျွန်တော်အဖြေထုတ်ကြည့်မယ်ဘယ်အခြေအနေမှာလဲဒီလို round bracket နဲ့အခြေအနေမှာ hello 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 ပြန်ကြောဒီမှာလိုက်ကော်မာခံပြီးတော့ WORLD WAR ဆိုရင် underline me underline နဲ့ underline ရှိသွားတယ်ဒီမှာလာပြီးတော့ double comma ခံလိုက်တာ ਨੇ အလုံးမဖြစ်တော့ဘူးအားလုံးမှားကုန်ပြီ။ဘာကြောင့်လဲ round bracket ပါရင် multiple string ကိုလက်ခံခြင်းလုံးဝမရှိပါဟုတ်ပြီနော် round bracket ပါရင် multiple string ကိုလက်ခံခြင်းမရှိဘူး။တိုးတော်ညာ round bracket မပါဘဲနဲ့ကျွန်တော်ကဒီလိုလာပြီးကော်မာခံရင်တော့ကော်မာခံရင်တော့ x ok ဟုတ်ပြီနော် WORLD WAR ဒီမှာလာကြည့်လိုက်ရင် hello WAR နော်round bracket ထည့်ခဲ့မယ်ဆိုရင်ဒီရှိမှာ round bracket and round bracket လာထည့်ခဲ့မယ်ဆိုရင်ပြဿနာရှိသွားပြီ။တော့ပါနော်။ယာပြီဒီတင်ကန်းတော့လောက်ပဲနောက်တင်ကန်းတော့ကျွန်တော် echo နဲ့ print နဲ့ကွာဟာချက်ကိုပြောမယ်။ဂျေဆုမြားဒီမှာ149 ကစန္ဒီကော်တော့အောက်ကပါ